မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်စလံလေးကတော့စာရေးသူဖို့ကြော့ရေးသားထားတဲ့ကြညံနဲ့ကျွဲမှန်ဆွတဲ့စလံလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနားဆင်ပေးကြပါဦးရှင်။ဥထွန်းလှမှာတစ်ဆေထိုးတစ်ဆေကောက်သမားတယောက်ပဲအပတော်ရီမှာသူတစ်ဆေထိုးတစ်ဆေကောက်လောက်ကိုလှုပ်လာဒီမှာနှစ်ပေါင်း20ကျော်ပြီဒါကြောင့်လဲတစ်ဆေထိုးတစ်ဆေကောက်လုံးမှာဥထွန်းလှအတွက်ထမင်းစားရှိတော့ပဲမုတ်တုံမိုးလေတို့ပါလျာဆောက်ခွာစားပြုတ်နေတော့တော်တလင်းလာရဲ့နှစ်တနည်းမှာဥထွန်းလှကငင်တောင်ကျော်ရှိအပတော်ဘက်ကိုတစ်ဆေထိုးဖို့ထွက်ခဲ့တယ်ဒီရဒီမှာရတဲ့တစ်ဆေမှာတော်တလင်းလက်တွင်အိတ်ဆွတဲ့ဆံပုံးနဲ့အညီတစ်ဆေစေကောင်းရခြင်းလည်းဖြစ်တယ်။အပတော်ဆုတီမှာနိုင်ငံပိုင်တစ်ထုတ်လို့ရှိမှဒေသခံပြည်သူများကျက်လက်နှစ်များအတွက်အိမ်သုံးတစ်ဝါများကိုခုတ်သုံးနိုင်ဖို့ခွင့်ပြုထားသောတစ်တော်ပဲ။အပတော်များမှာတော်တလင်းလာမှရတဲ့တစ်ဆေများကမိုးလို့ရင်အကောင်းဆုံးပထမတန်းစားဖြစ်တယ်။အနီအညို့အနက်ဆွပြီးတော့သုံးမျိုးသုံးစားခွဲခြားထားရမှာပထမတန်းစားနဲ့ထဲမှာပါတယ်တစ်စီပထမတန်းစားတပိဿာလျင်သူတို့ရဲ့ဒေတာမှာ250 300ဝန်းကျင်ရှိတယ်မန္တလေးရောက်ရင်တော့900,000ထိကိုစေကောင်းရတယ်ဒါကြောင့်လဲဥထွန်းလာအပတော်ထဲကိုထွက်တယ်တပြိုင်နက်တစ်စီရနိုင်တော့တစ်စီပင်များကိုသူကလိုက်လံချဖွေတယ်တစ်စီမပိုင်ရင်တော့လုံးဝလုံးမရတော့လုပ်ငန်းများကဖျားချွေချခြင်းနဲ့ရေခွက်ကွင်းအေလင်ပန်းယွန်းတဲ့စားတဲ့မြမယူရတယောကန်ယွန်းတပညာအလုံးမှာမပါမဖြစ်သောပစ္စည်းပဲတစ်စီပင်တပင်ကိုတွေ့သောဥထွန်းလှဦးစွာစောက်ပြားနဲ့တောင်ကြွကြွအပေါ်ကားနေအောက်ကိုမန်းကျော်နှစ်ချောင်းနဲ့လှိထွင်နေသဘောမှာလောပါဆဲခန့်တလို့တစ်စီစင်လန်းမျောလန်းကိုတစ်ခေါခွန်တိုင်းဘယ်ညာနှစ်ပန်းလှိထွင်ပြီးတော့အောက်မှာတစ်စီမျောလန်းတစ်စီစီလက်နှစ်ခုကိုစုံစည်းပေးထားခြင်းပဲဒါတော့သူရဲ့ဟောဟတာနဲ့မန်းကျိုးထွင်တယ်လို့ခေါ်တယ်။မန်းကျိုးနှစ်ခုပေါင်းစုံရအောင်မှဥထွန်းလာကအသင့်ပတ်လာတဲ့ပေါက်ခွက်ကိုထွဆိုင်ခံထားတယ်။ပေါက်ခွက်ဆိုဒီမှာဝစစ်ကိုတရတမိုက်တစ်ဖက်ခြုံခုတ်ဖြစ်ပြီးတော့တစ်စေခံရတဲ့ဝစစ်ခွက်ကိုဆိုတယ်။ဒီနေ့တော့ဥထွန်းလာတစ်စေများကိုကပ်ဖို့ထွက်လာခဲ့တယ်။တမန်နေကသူခံယူထားတဲ့တစ်စေခံပေါက်ခွက်တွေမှာဆယ်ရက်ခန့်ကြာသွားပြီ။အခုဆိုရင်တော့သူခံထားခဲ့တဲ့ပေါက်ခွက်ကထိုနေရာမှာတစ်စေရေများနှစ်ချက်တာသုံးချက်တာလောက်တော့ရှာမယ်။ဒါကြောင့်မို့ပလုတ်ကိုလွယ်ပြီးတော့တစ်စေကောက်ထွက်ခဲ့တယ်။နှွေရင်ရက်ကိုရောက်ခဲ့ပြီ။အပတော်ရှိတစ်စေပင်တွေမှာအပွင့်လဲပွင့်လာကြပြီ။ဒါကြောင့်မို့တစ်စေရေကထွက်နေလာတယ်။ဒါကြောင့်မို့ဥထွန်းလာရသမျှတစ်စေရေများကိုစူးစမ်းပန်းစားပေါပေါဆစစလိုက်ကောက်တယ်။တနွေလုံးအတွက်သူတစ်ဆေကောက်လို့ရတဲ့ငွေမှာ2,300ရှိလို့ပြောရတယ်တစ်ဆေတပင်ကတစ်ဆေရေကိုပေါက်ခွက်တွေကိုသွန်ထိုင်လိုက်တယ်တရချောက်ကိုတစုံတယောက်ကတက်နေပြီးတော့ကြိုကျစ်တံကိုသူ့နာထဲမှာရှုတရချမိတယ်နှခေါင်းထဲကိုလည်းညှိစိုးစိုးနှံကချက်ချင်းပဲတိုးဝင်လာတယ်ဥထုံလာအတန်ကြာရစီကိုဖြက်ခဏလှဲ့ကြည့်တယ်ရှင်တယ်မှထိတ်မိတယ်အေယာမှကြိုက်တကောင်မှန်ဖီပြီးတော့သူ့ကိုခုံအုပ်ဖို့အားယူတယ်ခါပိုင်မှာလှိုင်းထားသလိုလိတ်တက်လာတယ်။ဥထုံးလာမှာချက်ချင်းကောင်းနှပန်းကြည့်မိတယ်။သူ့ရဲ့ခါမှာထိုးထားတဲ့ဓမ္မကိုရုတ်ခဏဆွတ်ထုတ်တယ်။ကြာကြီးကိုရင်ဆိုင်ဖို့ပြင်တယ်။ချောင်းလန့်တန့်အောင်ပြီးတော့ချောင်းလန့်နေ။သူ့ရဲ့တန့်မှာသူ့ရဲ့လှုပ်ရှားမှုကြောင့်ခုံအောင်ဟန့်ပြင်နေတော့ကြာကြီးမှာဟန်ချက်ပြတ်သွားတယ်။ဒါပေမဲ့ကြာကြီးမှာသူ့ဘလောက်ပဲထော့အော်ချောက်ချောက်ထွက်မပြေးဘူး။သူကတော့တစေပင်တနာမှာပြေးတယ်။ကြာကြီးကအချစ်ကိုတိုးတယ်။အမှန်မှာဒီကြဆိုးကအလူလစ်ကိုချောင်းပြီးတော့ခုံအုပ်တက်တော်ချင်းရှိပုံရတယ်။အခုတည့်ရချောက်ကြွကြဲတဲ့ကြောင်းလူကအရှင်ဥသွားလို့သာဥထုံးလာကြာကြီးသူ့ကိုလှက်ပတ်ချောင်းမြောင်းနေပုံကိုမျက်တော့မခတ်ကြည့်မိတယ်။သူ့နောက်လှက်ကြည့်တာနဲ့တပြိုင်နက်ကြာကြီးကခုံအုပ်တော်မိကိုတီးလျက်နောက်ကိုလည်းလှက်မပြေးရဘူး။ကြာကြီးကြောက်ပြီးတော့ပြဲလို့ပြင်းညာအတန်နဲ့ချောက်ကြည့်တယ်။ကြာကြီးကမပြေးဘူး။
ဥထုံးလာမှာချွေးပြန့်လာတယ်။တောက်တိလို့ထင်တယ်ကြာကြီးမှာဟိမ့်သန့်ပြုတ်ပြီးတော့ရုပ်ခဏံပတ်တက်ရတဲ့ကြာကြီးရဲ့ရှမသူ့ထပ်ပင်မြင့်လေလို့ဥထုံးလာမှာလှမ်းဖြတ်ပြီးတော့ကူကြပါကဲကြပါကျုပ်ကိုကြားလိုက်နေပြီလို့တကုံအော်တယ်။အပတော်ထဲမှာစစောစစ်စစ်ဘသူမှလည်းရှိမဲမရှိမဲကိုသူလဲသတိမရတော့ဘူးကြကြောက်နဲ့သာအော်ရအကူညီတောင်းမိတယ်ဥထုံးလာခုတ်ချတယ်ကြာကြီးလက်ရင်တစ်ဖက်ကိုခုတ်မိတယ်ဒါပေမဲ့ကြာကြီးရဲ့ပညာလက်နှစ်ဖက်ပုတ်ချမှုကြောင့်ဥထုံးလာရဲ့ဓမ္မတူလွင့်စင်သွားတယ်လက်ရင်တစ်ဖက်တန်ရရခဲ့တဲ့ကြာကြီးမှာပုံမတော်တာကြည့်ပြီးတော့ချဲ့ဥတိုးလာတယ်နောက်ဆုံးနဲ့နောက်ပြန်ဆုတ်လိုက်ရင်နဲ့မှလက်ထဲမှာကြာကြီးပုတ်ချက်ကြောင့်လွင့်စင်သွားတဲ့ဓမ္မတူကိုလှမ်းကြည့်တော့သူ့ရဲ့ဓမ္မတူမှာကြာကြီးရဲ့နောက်ကိုရောက်နေပြီဘလို့မှပြေကောင်းလို့မရနိုင်တော့ဘူးဘလို့လို့ရမလဲမသိတော့ဥထုံးလာမှာပို့ပြီးတော့ကြောက်ချွေတွေပြန်လာတယ်ဒါတစ်ချက်ထိထားတဲ့ကြာကြီးမှာထွက်မပြေတော့လဲစောစောကလောက်တော့မရဲတင်းဝင်တော့ဘူးဥထုံးလာရဲ့ဒါချက်ထိထားတဲ့တရားမှာသူစီချောင်းကြီးကလည်းတရင်ချာချာနဲ့တွေ့ရတယ်ဥထုံးလာလည်းကြကြရွရွနောက်ကိုသာလင်္ကာလှန့်ဆုပ်တယ်။ခါမလွှတ်ထားတဲ့ပလုံပုံနဲ့သူ့လက်ကခိုက်မိသွားတယ်။ထွက်ခါဥထုံးလာကောင်းတဲ့မှာအကြံပေါ်လာတယ်။သူ့ရဲ့ဘေးခါမလွှတ်ထားတဲ့ပလုံပုံထဲမှာသစ်စေးရည်များရှိတယ်။ဒီတခါကြာကြီးသူ့ရဲ့နာကိုတွတ်ကပ်လာပြီးသူ့ကိုခေါ်ဖို့ကြာကြီးအာယူတာနဲ့ကြာကြီးရဲ့မျက်နှာကိုပလုံထဲမှာသစ်စေးရည်နဲ့လှမ်းပတ်ရင်ဥထုံးလာကြာကြီးကိုမျက်တော့မကန်စိုက်ကြည့်ရမှာပလုတ်ဘူးကိုချက်ချင်းစမ်းဖြုတ်တယ်။မရဲတော့လဲကြောက်ကြောက်နဲ့။ကဲလာစမ်း။လာစမ်းပါကြာ။ပြောပြီးတော့ကြာကိုလည်းအကြောက်ပြေဩဆဲတဲ့။သူထင်တဲ့အတိုင်းပဲကြာကြီးရသူ့ကိုခုံအုပ်ဖို့ခြေနှချောင်းကိုမြေကန်အားယူတယ်။ကြံစီထားတဲ့အတိုင်းဥထုံးလာကြာကြီးမျက်နှာကိုသစ်စေးရည်နဲ့စီးပတ်ပြန်တယ်။ဒါနဲ့ခောက်ထားလို့လက်တစ်ဖက်နားနေတော့လဲပြန်မပြေတော့ကြာကြီးကဒီတခါတော့ဆူဆူဝါဝါအုံမြည်ပြီးဥတိယမယ်အနောက်ကိုလှည့်ပြေးတယ်။ဒါပေမဲ့ကြာကြီးမှာဥထုံးလာအနီမှာအဝေးကိုရောက်မသွားဘူး။သူခရုံချောက်ချာပြေးတိုင်းသစ်စေးပင်ကသစ်ပင်နဲ့ဝင်တက်ပြီးတော့ဥထုံးလာရဲ့အနားမှာပဲလဲလဲပြပြနဲ့ပတ်ချလဲပြေးနေရတယ်။ကြာကြီးဒီလိုဥတိယမယ်ဖြစ်နေသူကိုတွေ့ရတော့မှဥထုံးလာသဘောပေါက်သွားတယ်။သူပတ်လိုက်တဲ့သစ်စေးရည်များကကြာဆူကြီးရဲ့မျက်လုံးတဲကိုတန်တန်မမတန်းဝင်သွားလိမ့်ပြီ။ကြာဆိုကြီးမျက်စိကန်လိပြီဥထုံးလာမှာဆော့ဆော့နေတဲ့ကြာကြီးကိုခုတ်ချလိုက်လို့သူ့လက်ကလွတ်ကျသွားတဲ့ဓမ္မကိုချက်ချင်းပြေခောက်တယ်။ထွက်အချိန်မှာသွေယူသွေတန်းနဲ့ထွက်ပြေးနေသောကြာကြီးမှာဥတိယကိုမချောက်ပဲသစ်စေးပင်ကိုတတဲမမခေါင်းထဲဝင်တိုက်ပြီးတော့ထိတ်လန့်စွာအုံမြည်ပြီးဖင်ထန်ရက်လဲကြတယ်။ဒါပေမဲ့ချက်ချင်းပြန်ထပြီးဥတိယပြောက်ပြီးတော့ဥထုံးလာရှိရဘက်ကိုပြေးလာတယ်ကြာကြီးမျက်စိတဲ့သစ်စရဲ့ဝင်ပြီးတော့မျက်စိကနေမှန်းတည်တဲ့ဥထုံးလာသူ့ဘက်ကိုကြာကြီးပြေးလာတီကိုမြင်တော့လဲဒီတစ်ခါမှမကြောက်ဘူးကြာကြီးကသူ့ကိုကြိုက်ဖို့သူရှိနေမှန်းတည်လို့ပြေးလာမှမတူဘူးလွရလွကြောင်ကိုမမြင်မဆန်းလမ်းမပြေးလာခြင်းသာဖြစ်လို့ဓမ္မကုတ်သားမြင်မြန်ဆုတ်ကင်ပြီးပြေးလာတော့ကြာကြီးရဲ့လက်ပင်ကိုဆိတ်ရှိလက်ရှိခုတ်ပိုင်းချတယ်ကြာကြီးရဲ့မချိမဆန်းတေကန်နီအော်မြည်လိုက်တယ်မှာအပတော်ကြီးတစ်ခုလုံးပဲ့တင်ပြန်ပြီးတော့တော်တော်ညံ့နေလေတော့တယ်။တာမောင်စင်းနဲ့တာရဲကသူ့အဖေနဲ့ကြွကြောင်းနောက်ကိုလိုက်တယ်။အခုတော့ကြွကြောင်းသက်ကသုံးနှစ်ခန့်ရှိပြီ။ဒါကြောင့်မို့သူ့ရဲ့ဖေဥပဒါကသူ့ရဲ့သားတာမောင်ကိုကြွတဲ့အုံနဲ့ဆက်ချက်လက်ချလွတ်ထားတယ်။တစ်ခုတ်ဝါခုတ်အသွားပြန်လန်းကြောက်ရင်တော့ခဏတစ်ဖြောက်ကက်ခတ်ပြီးတော့ဝင်ကြည့်တယ်။ဒီနေ့မှတစ်ခုတ်တက်ရင်မဲလုံးနဲ့ပတ်သက်တဲ့စကားတွေကိုသူ့ဖေကမှားခဲ့တယ်။ဒါမဲလုံးကိုဂယုဆိုင်ကြည့်နော်။ခရိုတော်တန်ဟိုဘက်ကိုလုံးဝမကြော်စင်နဲ့ဟိုဘက်မှာသစ်ဆွဲလက်သားတက်ကြည့်။ဘိုးတက်ကြီးတွေရှိတယ်။မတော်ဘိုးတင်ကြီးတွေနဲ့တောက်ခတ်နေမှာစိုးရတယ်။မို့ဦးကြာမဲလုံးနဲ့တွေ့ဖို့အဖေလည်းပတ်ရထားပြီ။သစ်ဆွဲကန်နီအနာတရမဖြစ်စေနဲ့ကြားလား။သူ့အဖေပြောတဲ့မဲလုံးဆိုတာသူ့တို့ကျွဲဦးထက်ကကျွဲပေါက်ကြီးတကောင်ဒီကြွဲပေါက်ကိုမနစ်ကသစ်ဆွဲကျင့်ထားတယ်။ဒီနှစ်လဲလက်သားလုံးပတ်ကပို့ပြီးတော့ကြီးထွားလာတယ်။သူ့တွယ်ဖက်တကောင်နဲ့မူဦးကြားရောက်ရင်ချွန့်တော်နှွန်တော်ထဲမှာသစ်ဆွဲလမ်းမှာအပြည့်ရှုံရမယ်ကြွဲတွေ။အခုသစ်ဆွဲနှာထားသောနှွေရာတီဘက်မှာခိုင်ပက်ချခြင်းတာလူရှင်က
ကျမတမ်းမများရှိအောင်ကိုသွားချင်းဖန်ရေးပြခြင်းကိုလှုပ်ချင်တယ်။ဒါကြောင့်မို့ဥပဒါမှာချစ်တချောချွာလှည့်တရရန်ချွတ်တခါခါလုံနေတဲ့ကျွဲပေါက်မဲလုံးကိုစိတ်မချလို့သူ့တာတာမောင်ကိုမှတ်ထားခဲ့ခြင်းပဲ။မဲလုံးမှာတစ်ဆွဲကောင်းသောမင်းတုံးကျွဲများဘုတ်တင်ကြီးများကိုပင်ကြော်တတ်နိုင်မဲ့ကျွဲဖြစ်လို့ဥပဒါကအရှိတကြီးကြီးကြည့်နေရတဲ့ကျွဲ။တာမောင်ကြောင်းနေရတဲ့ကျွဲအုပ်ထဲမှာထီးဆွင်လေဒီမဲလုံးတစ်ကောင်သာရှိတယ်။ကြံသုံးကောင်မှာကျဲမကြီးတွေမိုးနှောင်ကားတကောင်တားပေါက်ထားပြီးကျန်တဲ့ကောင်မှစီးနဲ့ဒါကြောင့်ဒီနှစ်ကျဲမသုံးကောင်မှစကက်စိတ်ချပင်ဆွဲမရဘူးမဲလုံးတကောင်တည်းကိုသာအားထားနေရတယ်မနေ့ကတော့ကျဲမတချင်တဲ့မဲလုံးကိုတက်ဆွဲကျင်တာတယ်ကျဲမကြီးရဲ့နှာမုတ်တုံကြတော့တာမောင်ရဲ့ကြီးမရုတ်တရက်ကျဲမစီကိုရောက်သွားတယ်ဖုံဆိုးတောင်ရအဟောင်းထဲမှာထူးထူးခြားခြားဆိုလို့ဘာမှမတွေ့ရဘူးအထူးသဖြင့်မဲလုံးကိုသာသူကခယူးဆိုင်ကြည့်တယ်မဲလုံးမှာခပ်ပတ်ချာစာကြွက်ပေါက်ဖြစ်တယ်တခြားကြွက်အုပ်ထံကိုသွားတတ်တယ်လို့တခြားကြွက်အုပ်ကလည်းပဲလဲသားတက်ဖို့တင်ကြီးများကိုလည်းသူကမြှုပ်ခေါ်တယ်လို့ရှိတယ်နေညူသွားပြီလက်ကွင်းထဲမှာဂျုံငတ်များကကြဆာပြုတ်နေပြီလက်ကွင်းထဲမှာရှိတဲ့စပားစစ်များကိုလာကောက်ပြီးတော့ဆက်တကြတဲ့ဂျုံငတ်များကိုတာမောင်လေးခွာနဲ့အမိရပြချဖို့ချောင်းတယ်ဒါကတော့တာမောင်ရဲ့ကြွကြောင်းလုပ်ငန်းထဲမှာအစွဲအပွားလုပ်ငန်းလေးဖြစ်တယ်သူကြွကြောင်းပြက်မှာညနေဟင်းစာဖြစ်တော့ဂျိုးသုံးလေးခန့်ကိုရဆက်မြဲပဲဒါကြောင့်မို့လို့ဂျိုးငှက်ဖြစ်ဖို့အာယုံရောက်နေတော့တာမောင်ကြွများနောက်တက်နှက်တွှွှွှွှွှမှုတ်တံကိုတတိမထားမိဘူးသို့တော်လည်းဘလောက်မှမကြဘူးကြွမကြီးတွေရဲ့နှမှုတ်တံကိုမကြုံစပူးကြက်လောင်းတယ်ဒီတကားကျွဲမမြန်တာမဟုတ်ဘူးမဲလုံရဲ့နှမုတ်တန်ကပါကျက်လောင်းနေဂျိုးငှက်တကောင်ကိုအမိရပြစ်မယ်လို့ခါကုံချောင်းနေတော့တာမချက်ချင်းခါဆက်ပြီးတော့ကျွဲအုပ်များရှိရဘကူမတက်ရရှိတယ်ကျွဲမကြီးသုံးကောင်တရှူရှူနှာမှုတ်ပြီးတော့ဖင်ရှင်ပုထားသည့်ကိုထူးဆန်းစွာသူတွေ့ရတယ်တာမကျွဲကြောင်းလာတော့တက်တန်တချောင်းမှာဒီလိုမျိုးကျွဲသုံးကောင်ဖင်ရှင်ပုကတ်ထားသည့်ကိုတခါမှမတွေ့ဘူးဘူးတာမအံ့ဩတယ်ဖင်ရှင်ပူထားတဲ့ကျွဲမကြီးသုံးကောင်နာကိုရခိုးခါမဲလုံးပါနှစ်တချွတ်ချွတ်မှုတ်ပြီးရှာဟောင်းထဲမှနေရှုံဖို့များကိုလက်ခတ်ကြော်တယ်။မဲလုံးဝေခတ်တော့ရှုံထဲမှနေတစ်ခတ်တရွတ်များအာလုံးလွင့်ဆင်သွားတယ်။ထို့အချိန်မှာဖင်ရှင်ပူထားတဲ့ကျွဲမကြီးသုံးကောင်ဖင်ရှင်ပူမပြတ်စေပဲတလင်းနဲ့စပားနဲ့တလူမျိုးချက်လက်ပတ်လှည့်ပြီးတော့ဖုံဆူတော့ရှာဟောင်းထဲမှနေလှည့်လည်ထွက်လာတယ်။ဒီလိုထွက်လာကြတဲ့ကျွဲမကြီးသုံးကောင်သူတို့ရဲ့ကိုလုံးကြီးတွေကိုလှက်လှက်ကြသလိုကောင်တဆဆဥချိုဆုံတွေကိုလည်းလေလေကိုဝှက်ခတ်ပြီးတော့အင်အားပြတယ်။မိုးနှောင်ကမှပေါက်ထားတဲ့ကျွဲလေးမှာသူ့မိကဖိုက်အောက်ထဲကိုသွင်းခေါ်တယ်။ကျွဲမကြီးသုံးကောင်သာလက်ခွင်းရိုးပြတ်ထဲထွက်လာခဲ့ကြတော့လဲမဲလုံးကတော့ရှာဟောင်းတော့ဆက်မှသာဟိုပင်ခတ်တရပင်ခတ်နဲ့မန်ရဲဟန်ရဲပြတ်ကောင်နေစေပဲ။မဲလုံးတီလိုဟန်ရဲမန်ရဲပြက်ကောင်နေစဉ်ဟောင်းခနအုပ်မြည်တဲ့ကြားရင်တန်ကြီးတစ်ချက်ပေါ်လာတယ်။မဲလုံးလဲဖုံဆိုးရဟောင်းထဲမှာရုတ်တရက်လန့်ပြီးတော့ကျွဲမကြီးများရှိတဲ့လက်ခွင်းရုတ်ပြက်ထဲကိုလန့်ပြီးတော့ပြေးချလာတယ်။မဲလုံးနောက်မှပလာတာတော့အေယာမကြားရီတကောင်။တောက်တွေ့ရတော့တာမောင်လဲကျွဲမကြီးသုံးကောင်ဖင်ချင်းပူထားတာကိုတွေ့ရတယ်။ထုံနေရာကိုချက်ချင်းပြေးသွားမိတယ်။ပါဇက်ကလဲကြားကြားဆိုပြီးတော့လန့်ပြတ်ပြီးအော်မိတယ်။ဖုံဆိုးရဟောင်းထဲမှာကြားလိုက်ပြီးလန့်ပြေတဲ့မဲလုံးကျွဲမကြီးတွေနာကိုရောက်တာနဲ့တပြိုင်နက်ကြားကြီးကိုပြန်ခတ်တယ်။ရုတ်တရက်ကြားကြီးမှာကျွဲမကြီးသုံးကောင်နဲ့မဲလုံးနာကိုချက်ချင်းမကိုက်ရဲဘူး။တလနှလန်ကွာလောက်ကသာပတ်ချလှဲပြီးတော့ကျွဲလေးကိုကြားချောင်းချောင်းနဲ့ဆက်သုံးနေတဲ့သားရှင်းနေသေးတဲ့တာမောင်လဲကြောက်လန့်တကြကျွဲမကြီးရဲ့ကြောကုန်းပေါ်ကိုတခွစီတာမိတယ်။ကျွဲမကြီးသုံးကောင်မှာအတွေ့အကြုံရှိပြီးသားဖြစ်လို့ဖင်ချင်းပူထားရမှာလုံအောင်ကိုမခွာဘူး။ကောင်တဆဆချွတရရနဲ့သာပချာလှဲ့ပြီးတော့လက်ကွင်းထဲမှာခံတယ်။တာမောင်လဲကျွဲကြီးရဲ့ကြောကုန်းပေါ်ကနေကြားကြားဆိုပြီးတော့တကုံဟစ်တယ်။လူအော်တုံကြားတော့လဲကြားကတော့ကျွဲမများနာကိုလုံးဝမခွာဘူး။ကြားကအနာကိုကက်လာတိုင်းကျွဲများကလည်းစက္ကနံပြန်ခတ်တယ်။ကြားအတင်းဝင်ရင်ကျွဲတကောင်ကောင်ရဲ့ဥချုပ်ပြားမှာတပ်ပသွားနိုင်တယ်။ဒါတီလို့ကြားကလည်းအတင်းမဝင်ဘူး။တာမောင်လဲကြောကြောင်နဲ့သာဆက်မပြတ်အော်တယ်။ဒါပေမဲ့ရွာနဲ့ဝဲတော့တာမောင်ရဲ့အဟိကွညစ်တောင်းတောင်းကိုဘသူကမှကြားမဲ့မထင်ဘူး။ကြားကြီးဟာ
လက်ခွင်းရိုးပြတ်တော်တဲ့ကကျွမ်းများကိုဘလို့မှတက်ကွမရတဲ့ခါမှာတက်စစ်တမျိုးစင်တယ်။ကြက်တကောင်ကောင်ကိုကူးချက်ချင်းပဲခေါအုပ်ကြိုက်တော့မဲဟန်နဲ့တောင်းအောင်ဟိနေ။ကျွမ်းများတကောင်ချင်းကွဲသွားအောင်ခွန်ပေါက်ချင်းချောက်တယ်။ဒါပေမဲ့ကျွမ်းမကြီးသုံးကောင်မှာအတွေ့အကြုံရှိပြီးသားဖြစ်လို့ဖင်ရှင်ပူထားရမှာလုံးဝမခွာဘူး။ကြားနာကိုရောက်လာတိုင်းတအားကြုံခတ်တယ်။မဲလုံးကလည်းကျွမ်းမကြီးသုံးကောင်နဲ့ဖင်ရှင်ပူထားလိုက်တစ်ချက်တစ်ချက်ထွက်ခွာခတ်လိုက်နဲ့မှန်ကြီးလာတယ်။ကွန်တရာ200ညလောက်ကြာတော့လယ်သားတစ်ခါစားမဲလုံးစိတ်တော့မှန်ကြီးလာပုံပဲ။ကျွမ်းမကြီးသုံးကောင်နာကလုံးဝခွာပြီးကြားကြီးကိုတဲကြီးမဲကြီးလက်ခတ်လက်ဝေးတယ်။မဲလုံးရဲ့လက်သားတစားကြွယ်အားနဲ့ချုံမြတော်ချူကိုကြာကြီးကလည်းရှမဆိုင်ရဲဘူးဒါကြောင့်မို့နောက်ဆုံးနောက်ဆုံးနဲ့လှက်ပတ်ခံတယ်ကြာကလည်းတက်ကွက်မရကြွယ်ကလည်းခက်ကွက်မှုဖြစ်နေတယ်ဒီလိုနဲ့ကြာကမဲလုံးကိုတဖြည်းဖြည်းတောင်လုံးမှုချုံနာကိုရောက်အောင်မျှခေါ်တယ်မဲလုံးကတော့ကြာကြီးကသူ့ကိုမျှခေါ်ခြင်းကိုသိပုံမရဘူးကြွယ်ပေါက်တကောင်ပြီးပြီးမန်ကြီးဝင်ပြီးတော့ကြာကြီးနောက်ကိုသာလိုက်ပါဝေခတ်တယ်ကျွမ်းမကြီးသုံးကောင်ကတော့ကြာကြီးမြခွက်ရနောက်ကိုလုံးဝမလိုက်ကြပဲလက်ခွင်းရှိရုပ်ပြတော်ထဲမှာသာဖင်ချင်းပူပြီးတော့မဲလုံးနဲ့ကြာကြီးတို့တက်ခိုက်တယ်။ဒီလိုနဲ့ကြာကြီးလမှုချုံတွေကိုဝင်သွားတယ်မဲလုံးကလည်းလမှုချုံကိုထောင်လမုံချစ်အောင်ကိုလိုက်ခတ်တယ်။လမှုပင့်တွေမှာခလေးလက်ကောက်ဝင်နေပါခန့်ရှိတဲ့ဖြင့်နှွယ်ပင်ကြီးများကလည်းရှစ်ပတ်ပြီးတော့လင်းတက်နေတယ်။တစ်ချက်တစ်ချက်မဲလုံးရဲ့ဦးချိုမှာလမှုချုံပင်နှွယ်ပင်များနဲ့ညှိနေပြီးတော့တတော်နဲ့သူ့ချို့ကိုပြန်ဖြုတ်လို့မရဘူးမဲလုံးနဲ့ကြာကြီးတို့တိုက်ခိုက်နေကြလေရမကြခင်မှာနေဝင်သွားတယ်ထွက်ခါကြာမှာပိုအားရှိလာတယ်ချင်းချောက်တံပေးတယ်အယောင်ပြတယ်မဲလုံးကတော့ခြုံတွေကိုသာထောက်လမုတ်ကြအောင်ကိုခတ်တယ်မဲလုံးသူယူသွေးတန်းအော်မြည်တယ်ကြာကြီးမှာမဲလုံးရဲ့ဦးချို့နဲ့လူမှုခြုံတွေကနှွယ်ပင်ကြီးတပင်တို့ညှိပြီးတော့မဲလုံးသူ့ချို့ကိုမဖြုတ်နိုင်ခင်မှာကြာကြီးမဲလုံးစုပ်ကိုခြုံပေါ်ကနေတက်ကြိုက်တယ်။ခြုံများနဲ့ညှိနေလို့လှုပ်မရဖြစ်နေသောမဲလုံး။ဒါကိုသိတဲ့ကြာကြီးအကွက်ဝင်လို့မဲလုံးရဲ့ကုတ်ကိုသူရှိဖိကြိုက်တယ်။မဲလုံးမှာခြုံထဲကြားထဲမှာလှုပ်မရဖြုတ်မရဖြစ်နေလို့ကြာကြီးကသမ ्या ကိုသာအုံမြည်ပြီးတော့ခံနေရတယ်။ကြာကြီးကလည်းမဲလုံးရဲ့မချိမဆန်းအုံနေသောကြားတဲ့ခါတာမောင်လဲလာကြပါကဲကြပါမဲလုံးကိုကြာကြီးကိုက်ထားပြီးဆိုပြီးတော့အတကုံအော်လေတယ်။တိုးတော့လေသူလဲကြာကြီးကိုကြောက်လို့ကြွမကြီးရဲ့ကိုပေါ်ကနေမစင်းရဲဘူးမိုးချုပ်သွားပြီမဲ့ကြွကြောင်းရမှာပြန်ရောက်မလာတော့တာမန်ကိုချဖို့ဥပသနဲ့ဆွေမျိုးတွေမိတို့ကိုစီနဲ့ရောက်လာချိန်မှာမဲလုံကတော့တော်လမှုချုံထဲမှာကြားကိုက်ခံရလို့သေဆုံးနေပြီအမှန်မှာမဲလုံကအတွေ့အကြုံနဲ့ပါတဲ့ပြင်လှဲသားတက်ခါစားကြွပေါက်တကောင်ပြီးပြီးသူ့အားသူ့မန်ကိုအားကိုးပြီးတော့မမိုက်ကန်ကန်ကြားနောက်ကိုလိုက်ခတ်မိလို့ကြားကိုက်ပြီးသေဆုံးခဲ့ရခြင်းမဲသူရဲ့ตาနဲ့ကျွမ်းမကြီးသွန်ကောင်းကြောက်ကလေးတကောင်တို့မှာတော့ဘာမှအန္တရာယ်မရှိတော့လဲဒီနှစ်မူမှာတစ်ဆွဲဖို့ရည်ရွယ်ထားခဲ့တဲ့မဲလုံးကြွယ်ပေါက်တကောင်တည်ဆုံသွားခဲ့တဲ့အတွက်ဥပသခင်များနှမျောတသားစွာတော့ဖြစ်မိတယ်အနောက်ယူမှအနောက်ချံဖြစ်တဲ့သူတို့နဲ့မှာကြာတို့ကမိလက်ရသည်ဖြစ်တယ်နှစ်တော်ပြာသူလောက်ကိုရောက်ခဲ့ပြီးကြာရဲ့တက်တီမှာတော့နှစ်တိုင်လို့လို့ပဲဒါပေမဲ့ဒီနှစ်လို့တလကူတရင်ထီကျွဲများနွားများကက်သက်ဆတ်တောင်းနေတော့ကြားဆွတာသူတို့ရဆွေမှာမကြုံဘူးမတွေ့ဘူးဘူးရခင်ကအများဆုံးကြားရဲ့လှရင်ကျွဲနွားများကိုကက်လှရင်တစ်ပတ်နှစ်ပတ်ကျွဲနွားအများဆုံး၄-၅ကောင်ဒီနှစ်မှာတော့ကြားရဲ့ကာလမှာတလခန့်ရှိတယ်ရခင်ကလိုရက်ချမဟုတ်ဘူးကျွဲကို၎င်းနွားကို၎င်းကက်သက်နေစီမှာလည်းနေ့စဉ်ရက်ဆက်ပဲကျွဲနွားများကိုပင်မဟုတ်ဘူးထင်းခွေရှိခတ်သွားတဲ့ရွှေသူနှစ်ယောက်ကိုကြာစိုးကြီးကိုက်တတ်တော်ခါမှာတနေ့လုံးရှိလူတွေမှာတော့လှုပ်ချောက်ချတယ်။ဘသူမှတူကောင်တယောက်ကောင်ရွှေပြင်ကိုမထွက်ရဘူး။ပုံမှုထူးခြားတာကဒီကြားကြီးမှာသူကိုက်တတ်သမျှအလုံးကိုကျွမ်းနွားများကိုပြန်မစားဘူး။တရားတိုင်းသာပြစ်ထားတယ်။တချို့ကျွမ်းများဆိုရင်လက်ခုပ်ကိုသွေးဖောက်ပြီးတော့တောက်တယ်။ကိုက်ထားခဲ့တဲ့ကျွမ်းနွားများကိုဘယ်တော့မှပြန်လာပြီးတော့စားလို့စားထားမရှိဘူး။ဒါကြောင့်လေဒီကြားကိုနတ်ကြာတဲတော့ကြာဆွတ်ပြီးတော့ခေါ်ဝကြတယ်။ရွာသူနှစ်ယောက်အလောင်းကိုပင်အမချရဲတော့အချိန်ဒီမှာစိုက်နေတယ်။ဒီကြားဟာရခင်ရခင်ကရဲတော်ကြများလို့ဟိမ့်သက်မရဘူးမမြည်ဘူးကြီးခန်းလို့အားတယ်ခလင်းငို့တန်လို့မြည်တယ်။နှစ်စင်နာကိုသွားပြီးအာလောက်ထိုးတယ်လို့ပြောပြီးတော့
နေသူနေသားတွေမှာအကြီးကျယ်ကြောက်ရွံ့နေ။ထို့အခါလူနှစ်ယောက်နဲ့ကျွမ်းဝါကောင်20ကျော်ကိုကန့်သက်ပြီးတဲ့ကြာဆုံးကြီးရဲ့ပြဿနာမှာရွှေမုတ်ဆူများနဲ့ရွှေတကြီးများထံကိုရောက်လာတယ်။တောင်ချီရှိရွှေတင်ရွှေငယ်လေးများကိုအုပ်ချုပ်တော့ရွှေတကြီးမှာ၃လယောက်ခန့်ရှိတော့လေ။တယောက်ကမှအစိုးရကသနမထုတ်ပေးဘူး။သနရတော့ရွှေတကြီးဆိုရင်လေ32ရပိုင်းရွှေတကြီးများသာဖြစ်လို့ဒီနယ်ကတော့တကြီးများမှာရွှေသားများလည်းမှနှစ်နာငယ်နေကြရတယ်။ခတ်တာဒီကြဆိုးကြီးကိုရွှေမုတ်ဆူများအနေနဲ့နိုင်ဘူး။ဘသူနွားကိုကြားဆွဲသွားပြန်ပြီတဲ့ဘသူကျွဲကိုကြားကြိုက်သွားပြန်ပြီတဲ့ဒီတိုင်းသားဆိုရင်တော့တလင်းနဲ့ဖို့ကျွဲနွားတော်မှကြံမမဟုတ်တော့ဘူးတချင်းနဲ့မဟုတ်ဆိုရဆိုတာလဲဘာမှအားကိုမရဘူးရွာပြောင်းပြစ်ဖို့ပဲရှိတော့တယ်တချို့ရွာသူရွာသားတွေမှာဒီတချင်းနဲ့မဟုတ်ဆိုရရှိနေတော့ဘာလို့ဖို့လဲဒီကြဆိုကကူးဆိုရင်လူကိုပါကြိုက်လာပြီဒါလဲတချင်းနဲ့မဟုတ်ဆိုတွေကဘာမှမလုပ်ပေဘူးကိုမတနမရှိရင်လေတခြားရွာကတနရှိတဲ့တကြီးကိုတော့ခေါ်ကြပါလားညိုကဆိုရမင်းများထံကိုသွားပြီးတော့အကြောင်းကြပါလားအခုမကြည့်တာလက်ခုံတွေကြတော့သူတို့ဖိတ်စီကိုသွားပြီးတော့သူတို့တင်လိုက်ကြတာဆိုမှပဲအလကားမှုဆိုတွေလည်းတူတူပဲဘယ်ဝက်ကိုဘလို့ထိုးတယ်ဘလို့ဆက်ကိုဘလို့တတ်တယ်လေကြွားနေကြတာအခုသူ့အဖေကြားကြတော့တတော်မြောက်ကိုမလှုပ်ရဲဘူးနောက်တော့ရွာသားတွေမှာတကြီးနဲ့ရွာမှုဆိုတွေကိုကြောင်တင်တင်ဝိုင်းအောင်ပြောလာတယ်။ပြတဲ့စကားတွေဆိုလာတယ်။ထွက်ခါတကြီးနဲ့ရွှေမုတ်ဆိုတွေတိုင်ပင်ပြီးတော့ကြာတသမားကိုသွားငှားရံသဘောတူတယ်။ကြာတသမားမှာသူတို့ရွာမှာမရှိဘူး။ရုံမပေါ်ကကညင်တောင်ရွာမှာသာရှိတယ်။ကြာတခါမှာလဲစပါတင်300ပေးရမယ်။ရွှေမုတ်ဆိုတွေမှာလျှာကန်းကျွန်းမြ мян ဆဆာလှူချသူမဟုတ်ဘူး။စပါလည်းမပေးနိုင်ဘူး။ထွက်ခါကြာတခါစပါတင်300ကိုရွှေတကြီး300ကတယောက်ကိုတင်90စီနဲ့ကြံစပါတင်150ကိုလေကမြညာရှိသူများကမျှခံဖို့ရန်သဘောတူဆုံးဖြတ်တယ်။ကြာတသမားကိုသွားခေါ်နေကြပြီဆိုတဲ့တဲ့မှာရွာနေချုပ်ဆက်ကိုချက်ချင်းပဲပြန့်နှံ့သွားတယ်။ဒီတော့မှရွာသူရွာသားတွေမှာစိတ်နေငယ်အေးချမ်းသွားတယ်။ဒါပေမဲ့ချင်းမြန်တော်လွတ်ခဲ့တဲ့ရွာမုတ်ဆိုတွေတောင်ပေါ်မှာတညာအိတ်ရအောင်မယ်။နောက်တနေ့မှကြာတသမားနဲ့တူတူပြန်ရောက်လာမှာထိုတညမှာဘသူနွားဘသူကျဲဘသူမြန်းကြာကိုက်တန်ကိုကြာရအောင်မလဲဆိုပြီးတော့စိတ်ထင်နေကြတယ်။ထင်တဲ့အချိန်မှာထိုညကကြာဆိုးကြီးမှာပန်းဖွဲခုံးရွာတဲ့ကိုဝင်ပြီးနွားတကောင်ကိုဆွတ်သွားပြန်တယ်။ကျဲနွားများကိုကြာကိုက်ရမှာကြာတို့ကကျဲနွားရဲ့လက်ကုပ်စက်ကိုသာကိုက်ဆွဲပြီးတော့လူရကိုဆွတ်ခွတ်သွားတတ်တယ်။ကြာကိုက်ခံရတဲ့ကျဲနွားများမှာအချင်းလက်လက်ကြာဆွဲရကိုသူယူသွေးတန်းပါသွားတတ်ကြတယ်။ဒါကြောင့်လေရွာထဲအိမ်အောက်မှာချီထားတဲ့နွားကိုကြာရဲ့ကြီးကလှဆွဲလျာရွာသူရွာသားများကြာရဲ့ကြီးကိုထင်လက်ပြသလိုတွေ့ရတယ်။ကြာဆွဲခံရတဲ့နွားကြီးနဲ့ကြာကြီးမှာမေးရှင်းရှင်းပြီးတော့ခြံစည်းရိုးကိုခုံကျော်ပြီးပြတ်ထွက်သွားတယ်။နွားပိုက်ရှင်ကိုယ်တိုင်လည်းတွေ့တယ်။တန်ပုံတီချာဝလုံးခေါ်ကြအော်ကြဟစ်ကြတော့လဲကြာကြီးမှာမကြောက်ဘူးနွားကြီးကိုသာဆွဲခေါ်မြဲဆွဲခေါ်တယ်။ရွာပြင်ကိုရောက်တော့ကိုယ်တွေဖောက်တော့ပြီးဥကလာကြီးရဲ့နွားတင်ကြီးကိုဒီအတိုင်းပြစ်ထားခဲ့တယ်။ကြာတသမားကိုခေါ်ပြီးတံပွားဆင်းလာကြတဲ့ရွာကမုတ်စုများကိုင်မရွာကို၆တာနဲ့တပြိုင်တည်းပန်ဖွဲကုန်းရွာကိုဥကလာနွားကိုညကကြားဆွဲသားကြောင့်ကြားတယ်။ဒါကြောင့်မို့ကြာတသမားနဲ့ရွာမုတ်စုမှာကိုင်မရွာမှာမနာဘူးပန်ဖွဲကုန်းရွာကိုသာရောက်ခဲ့တယ်။ကြာတသမားနာမည်ကထော်ကြီးသူနာမည်ကယူမတချို့မှာတောင်ချေဘဲရွာများမှာသူနာမည်ကိုကြပ်ဖူးတယ်ဒါကြောင့်မို့လဲသူတို့ရွာနေ60တဝဲမှာဆိုးသွားနေတဲ့ကြာဆိုးကြီးကိုတပ်ဖို့ခေါ်လာပင့်လာခဲ့ကြခြင်းပဲကြာတသမားရဲ့ထူခြားဆုံးမှာနှကန်အစမတန်ထော်နေခြင်းပဲဒါကြောင့်မို့ထော်ကြီးဆိုပြီးတော့အမိတွင်တယ်ထော်ကြီးမှာရွာတဲ့ကိုမဝင်ခင်ညာကကြာဆိုးကြီးကက်တက်သွားတဲ့ဥကလာနွားတဲ့ကြီးကိုကြည်လာခဲ့ပြီလို့ဆိုတယ်။တကြီးအင်ကိုရောက်တော့တကြီးဒီကြဆိုးကြီးကိုကျုပ်မရရအောင်တမယ်။ပင်တန်ရွာကကြက်ကိုက်လို့တည်သွားတဲ့ကောင်မလေးရကျုံနဲ့မောင်နှမဝန်ကွဲတော့တယ်လို့အမေကပြောတယ်။ကျုံမသိပါဘူးဒီကလက်ခေါ်တဲ့ရွာမုတ်ဆိုးတွေနဲ့အမေတို့ကပြောချမှသိတာကျုံနဲ့ကျုပ်ခွေကိုမနေ့ကကြကြထမင်းဝအောင်တော့ကြွေးရမယ်နော်။ကြာတသမားလာတယ်ဆိုလို့တရားလုံးဝိုင်းကြည့်တယ်
ညနေထမင်းကိုချက်တက်ပြီးတော့ချက်ကျွေတယ်။ထော်ကြီးကိုထမင်းကျွေရမှာပြဿနာနေငယ်ဖြစ်တယ်။ထော်ကြီးနဲ့သူ့ခေကိုချက်တာဟင်ထမင်းတင့်စပွဲတစ်စပွဲနဲ့ကျွေရတယ်။ထုစပွဲမှာသူ့ကိုတွားခေါ်တဲ့ရောင်မှုစုံနှစ်ယောက်နဲ့တကြီးလဲထမင်းတူတူဝင်စားတယ်။ချွာတကြီးချာနဲ့ကျသက်သမားထော်ကြီးချာမှာပူချလို့မိပေးထားတဲ့ခွေးကလည်းတပကံဝင်စားတယ်။ထော်ကြီးကချက်တာဟင်ကိုသူ့တစ်ဖက်စားရင်သူ့ခေကိုတစ်ဖက်ကျွေတယ်။အသက်မြတ်တတုံထော်ကြီးစားရင်ခွေးကလည်းတတုံ။တခါတခါခွေးပိုကြပကံတဲ့ကတာဖက်ကိုနှစ်ဖက်ပေတဲ့ထော်ကြီးလက်မှာခွေးပိုကြပကံကထမင်းလုံးများကပ်ပတ်လာတယ်။ထော်ကြီးကသူ့ခွေကိုလုံးဝမယုံချဘူးခွေးတလုံးသူ့တလုံးစားနေကြတယ်။တကြီးနဲ့ရွှေမုတ်စုံနှစ်ယောက်ကြာတတ်သမားကိုအားနာနေကြတော့လဲယွန်းတွန်းတွန်းထော်ကြီးရဲ့ခွေးပိုကြကတကြီးနဲ့ရွှေမုတ်စုံရဲ့ပကံကိုတော့လုံးဝမနိုင်ဘူး။ထော်ကြီးကထမင်းစားကနေမှာပိုကြအဲ့တဲ့တွေနဲ့ထမင်းစားရမယ်။ငါပကောက်မနိုင်နဲ့။တကြီးနဲ့ရွှေမုတ်စုံနှစ်ယောက်ပကံကိုသာမဟုတ်ဘူး။ထော်ကြီးပကောက်တောင်စက်တာတွန်းကိုလည်းမနိုင်ဘူး။အဲ့တဲ့မရှင်တော့မသိဘူးပေါ့။လဆန်၁၃ရက်လအလဲတတိန်တာတယ်။ထော်ကြီးမှသူ့လက်ဆွဲတော်လှန်ကြီးနဲ့ခြားသားတင်ဘုတ်ကိုယူပြီးရွာထွက်ခဲ့တယ်။သူ့ရဲ့နောက်မှာလှန်တယောက်တစ်ချောင်းစီနဲ့ရွှေမုတ်စုံနှစ်ယောက်ပြင်ထော်ကြီးရဲ့ခွေပူကြလဲပါလာတယ်ညာကခမရတို့ရွှေနွားကိုကြိုက်ပြီးတော့သွေတောက်သွားတဲ့ကြာကြီးကဒီနားမှာမှုချရှိမယ်ဒီညာကိုကြားလာအောင်ခေါ်ပြီးတော့တတ်မယ်ကြာဆိုကြီးကိုခေါ်ပြီးဘလို့တတ်မှာလဲရွှေမုတ်စုံနှစ်ယောက်ထော်ကြီးစကားကိုဘလို့ပြောမှမသိလို့နှုတ်ဆိတ်နေထော်ချိန်မှာထော်ကြီးကကဲဖိတ်တာကြီးဟိုချိုထဲမှာကြာကြီးရှိလာတော့ကြည့်ချိုတဲ့ကိုခန်းနဲ့ပြစ်သွင်းတယ်။ပူကြမှာထော်ကြီးပြောတဲ့အတိုင်းချိုတဲ့ကိုပြေးဝင်တယ်။ထော်ကြီးနဲ့တကွရွှေမုတ်စုံနှစ်ယောက်စိုက်ကြည့်နေစဉ်ခွဲဖို့ကြာချိုတဲ့ကပြေးထွက်လာတယ်။ပူကြသူ့နာကိုရောက်တော့ထော်ကြီးမှာချိုတဲ့မှာကြာရှိတာသေးကြပြီပြုတ်။ကဲပူကြချိုတဲ့သွားပြီးတော့ကြာဆိုးကြီးကိုတော့ခေါ်ဖေကြီးရဒီကဆောင်မယ်။ပူကြချိုတဲ့ကိုပြန်ဝင်သွားတယ်။ရွှေမုတ်စုံတစ်ယောက်ကမုတ်ဆိုကြီးခွေရကြကိုဘလို့ခေါ်လာရမှာလဲကျတို့ရွာကခွေဆိုရင်ကြာနာရတာနဲ့ဖင်တည်နေတာဒီခွေကိုငငယ်တဲကကြာမကြောက်အောင်ကြောက်ကတင်ထားတယ်ခမရတို့ကြည့်နေဒီတခါကြာဆိုကြီးကိုတွေ့ပြီထော်ကြီးရဲ့စကားမစွန်ခင်ဖူချရဲ့ထွောင်းတန်ကိုကြားတယ်တွေ့လားဖူချကကြာဆိုကြီးကိုသူတွေ့ပြီလို့ကြက်ကိုလှောက်ပြောတာကဲကဲခမရတို့နေရတပင်းပေါ်ကူတာပြစ်တက်ကြတော့မကြခင်ကြာဆိုးကြီးကိုဖူကြကကျုပ်ရှိကိုခေါ်လာတော့မယ်ဒီလိုပြောတော့သွေတောက်ကြနှက်ကြလို့သမုတ်ထားတဲ့ကြာမုတ်ဆူကြီးကိုကြောင်ရုံနေကြတဲ့ရွှေမုတ်ဆူနှစ်ယောက်မှာထော်ကြီးရက်နေတော့တလင်းသားရှိတပင်းပေါ်ကူသူထက်ငါဦးအောင်ကိုပြစ်တက်တယ်ထော်ကြီးကတော့လှန်ကြီးကိုကင်ပြီးသူ့ခြားသားတင်ပေါ်ကူခါထုတ်ပြီးတော့တလင်းဟောင်းမြက်ွက်လက်မှာထိထိကြီးချက်နေပူကြမှာချိုတဲ့ကိုပြေးသွားလိုက်ဟောင်းလိုက်ထော်ကြီးစီကိုပြန်လာလိုက်နဲ့လင်းကခောက်လို့တယ်ထိုစင်မှာကြာဆိုးကြီးဟိမ့်တုံကြတယ်ဒီနောက်မကြခင်မှာပဲကြာဆိုးကြီးကခွဲပူကြနောက်ကိုလိုက်ပြီးတော့ထော်ကြီးနားလျှောက်လာတယ်ပူကြကိုလိုက်လာရင်ကထော်ကြီးကိုတွေ့တော့ကြာဆိုးကြီးမှာဟိမ့်တံပေးပြီးထော်ကြီးကိုကတ်တဖို့ချောင်းမြောင်းလှက်ပတ်တယ်ကြာဆိုးကြီးမှာပူကြကိုပင်သတိမရတော့ဘူးထော်ကြီးကိုသာမဲအုပ်ပြီးတော့ခုံဖို့ကြိုးစားချင်းဖူကြမှာတောင်းဝင်ကြည့်ပြီးဆွတဲ့အနေထားဖြင့်ထော်ကြီးရဲ့နောက်ဘက်ကခြုံတဲ့ကိုဝင်ပြီးတော့ပျောက်သွားတယ်။ထွက်ခါထော်ကြီးစတဲ့လှုပ်ချတယ်။ဦးဆုံးသူ့ရဲ့လှန့်ချင်ကြီးကိုလေထဲမြောက်ပြီးတော့လှက်ပတ်ကစားတယ်။လှန့်ရိုးနဲ့လေတို့သက်မှာတဝီဝီမြည်နေတယ်။ထော်ကြီးသူ့ကိုစိုက်ကြည့်နေတဲ့ကြာချစ်ကိုတလှန်ချင်းခုံဝင်တယ်။ရုတ်တရက်ကြာကြီးလန့်ပြီးတော့နောက်ဆုတ်သွားတယ်။ကြာဆိုးကြီးမှာဝန်ခေါင်းတန်ချင်နဲ့မှန်ဖေးပြီးထော်ကြီးကိုခေါအုပ်ကတဖို့လှက်ပဲရောက်လာတယ်ပြီးတော့ပါဇက်ထဲကလည်းကြာကြီးနဲ့တူလိုက်ပြီးတော့ဟဲဟောက်တံပေးတယ်ကြာဆိုးကြီးနဲ့ထော်ကြီးတို့မှခွေကြတော့မဲ့ကြွဲများလို့ပဲဒီလိုလှက်ပဲနေကြစဉ်ကြာကြီးမှထူးထူးခြားခြားတန်တချက်ဟိနေထော်ကြီးမှလေထဲကိုမြှောက်လက်ထားတဲ့လှန့်ကြီးကိုချက်ရှင်လက်နဲ့တအားဆုပ်ကင်ထားတယ်ထော်ချိန်မှကြာဆိုးကြီးအောင်းခဏအော့မြည်တယ်ထော်ကြီးကိုခေါအုပ်တယ်ဒါပေမဲ့ကြာကြီးပါဇက်ထဲကိုထော်ကြီးရဲ့ကောင်မဝင်ဘူးထော်ကြီးရဲ့လှန်ကသာပါဇက်ထဲကိုတန်းခနာဝင်သွားတယ်
จ้าประสาทเลี้ยงจีเน่ตาทุ่งเทเรทจีมาจ้าจีมีจิงกูเลี้ยงเจ้าตัวสินเลี้ยดเบียกูกูเลี้ยบีโร่ข้ามาทุ่งทาเร่ชาตาเต็มจีเน่จ้าทุ่งจีเอ็คซ์ยูกูตาใช้ชูเร่พี่เจ้ามาเนี่ยสันลงลาลูชาวมุสุนยับเป็นเนี่ยลงด้วยยาวิตัวจ้าเร่ตรียาลูตุเตช่าช้าเปลี่ยนจีไล่ตัวขามาภาษาอ่างของเทมาหลังดันลังสู้เหวี่ยงบีโร่คซ์ยูจูตัวเร่จ้าทุ่งจีมาอันนี้พี่รอข้าจะไปซื้อมีพี่มาลุ้นเลยนะจ้าสุจิโกตะไลเดทโฮจิผู้จ้าก็ยังขอเลยปีมาชาวมุสุมยาลาจ้าพี่ขมยาโรพี่เรนน่าจ้าสุจิการอบ้ามาอันเดียมพี่ยุ่งไหนดอกบุขมยาโรใจตลอดตาและได้สันทุจาระเจ้าอยากพี่มีรอชาวข้าลุ้นเด็กโก้ลุ้นเลยไหมลาเพตาจีตัวไหมอ๋อเจ้าหลังเลยยังอยู่ลาแค่เบจ้าเอาเนาะเดี๋ยวพี่คุณแน่จะดูชัวร์เพราะอุปจลาเลยน่าสนใจแค่จาเรไม่สวยมีอารมณ์กูทุจริตดีมาเลยช์จานยันเนจวยมันสุดเลยสลันลีการอดีมาเป้พี่ส่งตัวแกบีบจะไปเลยสลันติสับไปเมสลันติลีเรกุเล่ไม่สวยมีสละสมยอมอาเปจ้าบ้าองลุบใจในแบนุสไลปาเดชั่น